ကဲစာရွာနော်ဒါတော့တော်စင်းစားပေးတဲ့အချိန်မှရတော့တဖန်ပြန်လဲခတ်ပေးရပါဗျာနော်တော်စင်းကောင်းနေဗျာနော်တော်စင်းကတော့ဒီမှာသူ့စားပေးနေကတော့အေးပတ်တက်နောက်ကနေတော့ညောင်နေတာနော်ဟုတ်ကဲ့ပါပတ်တက်စားပေးနေကတော့တဝဲရှုံးသွားဗျာနော်ဟိုကတော့တော်စင်းစားပေးနေပြန်ခတ်ပေးရဗျာနော်အချိန်မှရတော့တော်စင်းထိုးထားပြီတော်စင်းအားပေးရမှဒီလေဟုတ်တယ်ဟုတ်တယ်တဝဲတဝဲကြအောင်ဟုတ်တယ်လေကိုမင်းနောက်လာလို့နောက်နေခက်ချင်ရအောင်ဒီကရောက်တယ်လို့ဒီကနေအဲ့ဒါဒီကရောက်တယ်လို့ဒီတစ်ခါလာတော့လာတော့တော့လေတော့ဘာလို့မအောင်တော်တယ်မအားပြီးတော့မယ်တော့ပါပြန်ဒီနေ့ဗာအလာနေလေဒီအားကြီးကောင်းတယ်ဟာရှေမာကြီးကောင်းတယ်ဗျာတော့အဲ့ရှေမာကြီးအသေးစားတီးတဲ့ရှေမာကြီးတော်စင်ပါပဲဟုတ်ကဲ့ပါခုနတော့ပတ်သက်စားပေးနေတော်စင်ဆုံးပါတယ်ဗျာတော့ဟာဘာလို့ဆဲတော့ဒီမဲ့လိုက်ရတယ်ဘန်းခံရရှိတယ်တော့တပတ်ပါဟုတ်လားရရှိသေးတော့ဗောဟုတ်ကမင်းကလေးမွေးတဲ့ကြာနေရက်စီသေးတော့ပဲနော်ရက်စီသေးတယ်တော်ရင်လည်းလကားပြလာမှာမဟုတ်လားလေလေဒါတနာရရတယ်ကဘုံမြတ်မရပြပါမို့လားဟာဗောဒါလေးလေဝါရောပါပဲတော်တော့ဝါရောပါပဲအိုကေကြာတော့သားပြီအိုကေပြတာပါပြီအကတော့အိုကေပြတာပါပြီခင်ဗျအမကတော့ဝမ်ဩပါဗျာနော်ဟုတ်ကဲ့ပါတော်ရင်သားပြလို့ရှေမကြီးဟာတူဝမ်းမှာအမကတော့ဘာကတော့2ဝမ်းပါဗျာနော်ကိုမင်းတော့ကောင်းပါရည်ရည်ရေဝမ်း2ပါမကတော့ဝမ်း2ပါမကတော့ဝမ်း2ပါဗျာနော်ချင်မကြီးကလည်းဒီပွဲရနိုင်ဝမ်းရတော့ဝမ်းမှာတော့ကောင်းတယ်လို့ပြောမှာဒါပေမဲ့ကျွန်တော်မမိပါဘူးဗျာနော်ဒီကောင်တွေကတော့ကိုညောချင်မကြီးရောကျွန်တော်တယောက်မှမခက်ရဲပါဘူးရာဒီပါဟောမင်းရောဗျာနော်ဟာဆရာဝမ်းအော်တူဝမ်းပါဗျာနော်မကတော့မမိပါဘူးလေမကတော့တူဝမ်းကိုမင်းလည်းရလားမမိပါဘူးလေမကတော့တူဝမ်းပါဗျာနော်ဝေးပါတယ်ဝမ်းတူပါဗျာနော်ဒီဘက်ကတော့အားပေးနေပါတယ်လေကိုသားပါတယ်ဟုတ်ကဲ့ပါလီလီနော်ကျွန်တော်တော့ဖိုးဖိုးပါဟာဟာရေးရတဲ့ရတော်တယ်ကွာရေးရတဲ့ရရအာအာတူရောပါဗျာတော့အမကတော့လုံးလုံးပဲလုံးရโอเคပဲလားတာပြီတာပြီရအာကနဲ့တော့တွေ့ပြန်နော်အာကတော့တော်စင်းရဲ့ပတ်လုံးလုံးပါပဲဗျာနော်အမကတော့တူအောပါတူရောဟာတွေးတူပါဗျာနော်ရှင်မကြီးဒီကေဘူးမတွေးပါလားတွေးပြဗျာသူလောင်းတိုင်းရှုံးနေဗျာနော်ဒီဘက်ကတော့သူကတော့ရှင်မကြီးဘက်ကလောင်းနေဗျာနော်โอเคပါโอเคပါဘုံတော့နှုံးပါမကတော့တွေးတူပါဗျာနော်ရှင်မကြီးစားပြီးထိုးပြီဗျာနော်ဝင်ပါလောဟာတွေးပြီဟိုမိုက်သူတွေးပါမကတော့အရင်ကောင်းရောင်းနေခတ်မှာမဟုတ်တော့ဘူးဟာလေဟာပတ်သက်စားပင်းနေတယ်ငါကြီးကျဲတယ်ကွာကဲအမကတော့တတိယောပါဗျာနော်အေးအဲ့ပွဲကြီးရဲကြီးတယ်ရဲကြီးတယ်အမကတော့တတိယောပါအတက်ကမလို့ဟုတ်ဟာလေဟာဖိုးတတိယပါဗျာနော်အမကတော့တော်စံတော့ဒါလိုက်တက်နေဗျာနော်အမတွေဒီလားလို့ပဲဗျာနော်ဒီဘက်ကကိုမင်းအောင်လာလို့ဖြစ်မယ်ကိုမင်းကိုတတိယfight 3ပါဗျာနော်အမကတော့ fight 3ပါကန်ဆိုးတော့ကားရမိုးလည်းလုံးရပြီကန်ဆိုးသူကိုမင်းပါဗျာနော်ကိုမင်းဟိုဘက်လောင်းလိုက်ဆိုဘယ်လောင်းဟုတ်ကဲ့ပါ fight 3ပါဗျာနော်ဒါကတော့ပြောလို့မရဘူးချက်ပြန်နေဆိုတော့စားဖိအိုင်နဲ့ဆိုင်နေဗျာနော်ရှင်မကြီးကလည်းစားဖိကောင်းလို့ဘက်ကတော်စရာလဲဟမ်စစ်3ပါအမကတော့နော်အမကတော့စစ်3ပါဘာမှမမြင်ဘူးမင်းကြိုက်လို့ဒီကြိုက်တယ်လို့ဒီဖေးဝါဖေးသေးရကတော့စစ်တပြီးပါဗျာနော်ကိုမင်းပါကိုမင်းကဒီဘက်ကတော့နော်ဒီမိုက်ဘက်ကလောင်းလာရတယ်ကိုမင်းကကိုမင်းရဲ့အသက်တွေကချင်မကြီးပေါ်ပါပဲမူတည်ရဗျာနော်ချင်မကြီးကမင်းရန်ကောင်းနေလာတယ်ဟုတ်ကဲ့ပါကိုကြီးနော်ဘက်ကတော့စစ်တပြီးပါဗျာနော်တွားစုစုလေးလို့ဘက်ကတော့စစ်တပြီးပါဗျာနော်ကိုမင်းလောင်းရင်အဲ့လိုပဲလို့တစ်ဖက်အသင်းကအရင်ကလည်းဘဝတူလေးလာမှုပါမစစ်တပြီးပါ
ဟာတတိစစ်ပါ냐ဆဲကိုရပြီလေမင်းပြောပြီကိုမင်းလည်းပြန်ကာရတဲ့မကုန်ညင်ရင်းနဲ့ဟုတ်ပြပါလားနော်သူကတော့ဘာလို့လို့အဆင်မပြေဘူးပြန်နော်မကတော့တတိစစ်ပါနော်စာပေယူရိုးတော့ဘာမှမပြောရနိုင်ဘူးဟေးဟုတ်ကဲ့ပါဒီစိတ်ငြိမ်သက်သွားတယ်နော်ရှင်မွေးရကောင်းတယ်ကြနော်ရှင်မကြီးကလည်းအရက်မောင်းကောင်းတော့နော်နောက်ကိုကြော်လို့မရဘူးဖြစ်နေအာဟုတ်လိုက်ရဖိုးစစ်ပါနော်အမျိုးရှိတဲ့အဲ့ဒါဖိုးစစ်ပါဗျာနော်အမကတော့တည့်တဲ့တိုင်းပါလေချက်ပြန်ဆိုတော့ဘာမှမဆိုဖြစ်သွားနိုင်တယ်ဗျာနော်ပြန်ပဲလာအောင်ကျွန်တော်စားပစ်ပါရင်တော့နှစ်ယောက်လုံးကျွန်တော်ဘယ်သူမှမကပါဗျာနော်ကျွန်တော်စားပစ်လို့ကအရန်ကောင်းရေကိုအထစ်တော်ချက်ပါရင်ဗျာနော်ယူစားပစ်ကတော့ဟုတ်ကဲ့ပါဖိုးစစ်ပါဟာဒီမှာ imar ောအမေဖုန်းနေတယ်အပေါင်းဆိုင်မှာလည်းမျက်စောင်းထိုးနေတော့ပြီတဲ့ရောက်သွားပါပြီဗျာနော်အပေါင်းဆိုင်ရောက်သွားပါပြီနော်ကိုမင်းရဲ့အဖုန်းကတော့အမကတော့စစ်ဖိုးပါဗျာနော်ဟုတ်ကဲ့ပါတော်စင်ပါပဲတဲ့အကောင်းနေဗျာနော်လန်ထိုးတာ7ဖိုးပါအမကတော့7ပါဟုတ်ကဲ့ပတန်းတော့နောက်ကနေပြီးတော့လောင်နေရဗျာနော်ရှင်းပါယူ7ဖိုးပါအမကတော့ဟာပဲကောင်းပြီကောင်းရောပို့ကောကိုဆဲပေးမှာဗျာနော်အမကတော့ဘာမဆိုဖြစ်သွားနိုင်တယ်ဗျာနော်ချက်ပြန်ပွဲရတော့ရှင်မကြီးရဲ့လက်ဝဲတွေကြည့်ကောင်းမယ်ဟုတ်ကဲ့ပါဗျာနော်သူကလက်ဝဲတွေထိုးပါရင်မယ်နော်ဝေးဖိုက်ဆဲပေးမှာဗျာနော်စားပစ်တွေကဘာမဆိုဖြစ်သွားနိုင်တယ်နော်တယောက်ချင်းဆိုတော့ဒီနေ့ကတော့တော်စင်တော့ကန်နေနေမှာမသိဗျာနော်နိုင်ဝဲမရှိသေးဘူးဗျာအကြပြီဒါမှားရတလားကြအဲ့ဒီကောင်းတာဟုတ်7 5ပါဗျာနော်အမကတော့ညကကြောင်ကဒုက္ခမြောင်နဲ့ဟိုလူပုံစံဒီလူပုံစံနဲ့နားရည်ကြီးရကွာတဲ့ဟုတ်ကဲ့နားကြီးမရှိပါနဲ့ဗျာနော်ဟိုကြော်နိုင်ဦးရေဟုတ်လေ तू ကရေးတာအဲ့ဒါတော်စင်ကွာတဲ့ဟုတ်ကဲ့ပါကိုမင်းကိုပြောပေးပါတဲ့ဟောဟုတ်ကဲ့ပါအဲ့လိုကြောင်ပြောရေးပြရနော်ခကြီးရကွာကိုမင်းစဲရပါအောင်းနဲ့အဲ့နောက်ကိုပြင်မယ်စားတော့သူကတော့အရှိခွင့်နဲ့တော့လေလေဘောပဲခုံရအဲ့ရောက်တယ်ကိုပဲပြောလိုက်ပြန်နော်နာကြီးရင်ဘာဖြစ်တယ်ဆိုတာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှိပါပြန်နော်တဲပွဲရာကူတော့လည်းမခတ်ကြပါဘူးပြန်နော်တဲပွဲရာကြတော့ပေါ်စရာထုတ်လိုက်ပေါ်စရာထုတ်လိုက်ပြီဆိုတာနဲ့ဘာမှမဆိုဖြစ်သွားနိုင်တဲ့အတွက်ကြောင့်မို့လို့ပါနော်တဲပွဲရာမဖြစ်ပါဘူးပြန်နော်โอเคပါ7 5ပါဗျာเนาะအမကတော့လူစားဆိုပြီးလိုက်ဝင်တယ်လူစားသွားပြီလားโอเคပါလူစားသွားပြီးလိုက်ဝင်တယ်ရမလားကဲ8 5ပါဗျာเนาะအမကတော့လောင်းတဲ့လူတွေရှောင်လိုက်ပြီးရမလားလူစားသွားပြီးကဘုံနာပဲမှာဒီနေ့တော့နားပြီးတော့တက်လာသွားပြီလူစားတော့လူဟုတ်ကဲ့ပါအဲ့လေဆိုရင်အဲ့ဒါဆိုတာ8 5ပါဗျာเนาะလေလေကယူလို့မရတော့ကိုရင်တော့မယူတော့ပါနဲ့နော်ပွဲကကြက်ပြန်ဆိုတာခဏလေးပြီးရဲ့ဟုတ်ကဲ့ပါမဲဆောက်ပါလားဟုတ်ကဲ့ပါဟုတ်ကဲ့ပါကိုရင်နော်ဆောက်နာကြီးရကွာတဲ့ဟုတ်ကဲ့ပါနာကြီးမရှိပါနဲ့ကိုရင်နော် 95 ပါဗျာနော်ကိုကတ်ကြီးကတော့မဟုတ်ပါပါဗျာနော်ကြောင်ရင်ထဲမှာပါဗျာနော်ဟုတ်ကဲ့ပါဖိုင်နိုင်ပါဗျာနော်ဘာမှမဖြစ်သွားနိုင်ပါဗျာနော်တပွဲဆိုရင်တော့လင်ကိုတယ်ပဲကြည့်ကောင်းတယ်နော်တဲ့ဟုတ်ကဲ့ပါဘောစီဘူဇိုင်းနေပရန်တဲ့ဒါသူကဒီကောင်ကတော့ဆက်မလို့ရတယ်ဒါသူကလို့လာပြောနေစစ်နိုင်ပါဗျာနော်စစ်နိုင်မှာကျွန်တော်တို့အရှိတလိုင်းနဲ့တွေ့မယ်ဗျာနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါလို့ကိုတို့နားကြီးလို့ကျော်ပါလေဗျာဟိုကကျွန်တော်တို့နောက်တစ်ခါရှင်ဝင်းကိုကျွန်တော်တို့ဟိုပါဟိုဘိုးဘွားရဲ့တာမှာဆောင်းနားရတယ်နော်အမဗကားမပြောဘဲနဲ့ရှင်းခဲ့ရမယ်ဆိုပြီးတော့ပွဲကောင်းနေမျောနေရတယ်ဟုတ်ကဲ့ပါရှိပါဒီလာတော့ကျင်လင်းအောင်ရဟိုထုံးထုံးမင်းရပါဗျာနော်ဟုတ်ကဲ့ပါအပွဲလည်းရှိပါတော်ကြီးနိုင်ပါသေးတယ်ဟုတ်ကဲ့ပါဒီမှာရရမောကနိုင်ပါရဲ့တက်လုံးလည်းကောင်းပါရဲ့ဟုတ်ကဲ့ပါကျွန်တော်တကြောင်မကြံပြန်ပေးနေရပါနော်ကဲပြောင်းမှုရလည်းရမယ်ဗျာနော်အကိုတို့စားကျင်တဲ့ဖရဲတိလေးချိုချိုလေးလည်းရှိရပါနော်ကဲရှင်မကြီးစားပစ်ကိုလှည့်ထိုးဝေးကဲဆေးမင်းတိုင်းကိုရောက်ရှိသွားပြီဗျာနော်မရွေးရသေးပါဘူးဗျာနော်ကိုကြီးနော်ဝိဇော်ရီဘေးမှာရှိပါမယ်နော်ကိုမင်းမကူညီပါနဲ့လို့ဆေးမင်းတိုင်းပါဗျာနော်တဖုန်းရှိလို့ညနေဆိုလိုက်တွေတွေ့လို့နော်
ဟာရွှေမကြီးအဲ့အတင်ရှာတည်တဲ့ရွှေမကြီးဟုတ်ကဲ့ပါနော်ရွှေမကြီးပါဗျာနော်အဲ့နိုင်ပါဗျာနော်အမကတော့ဟုတ်ကဲ့ပါ960မင်္ဂလာပါဗျာနော်ဟုတ်ကဲ့ပါအကိုကြီးနော်သူတို့ကဒါဟိုဟာရွှေမကြီးကပတ်တန်းစားပြင်းနဲ့ရှုံသွားလို့တောသစ်စားပြင်းနဲ့ပြန်ခတ်ပေးရပါလားတောင်းနေတယောက်နားလည်မှုရနေခတ်ကြပါဗျာနော်ဒီပွဲရတော့ໂຕຈັນເລກ້ອງກວ່າຊິມາຍເລກ້ອງດາມານາຍໃຫ້ບາບານໍອໍມາກໍເຂດຍາໄວ້ຢູ່ນີ້ເລໂກມິເບບາກະລောင်ຫນ້າເລໂຕກົມຍາດີກາຈິມາຍີບາກະບານໍຊົນຫນ້າຈະລໍໂຕຊິມບາກະບາບານໍໂອເຄບາໂອເຄບາກົມຍາລໍແມ່ມາຍຍາຍບານໍເວນໍໂຕກໍລໍແມ່ມາຊິເລດອນຄັນໄດ້ຫາບາບານໍໂອເຄບາလိုက်ညာကြရင်လိုက်မလွင်ဘူးနားတဲ့လိုက်လွင်မယ်ဗျာနော်ကျွန်တော်ကတော့ဟာသားပဲပြောပါဗျာအစိုးလူရဲ့ကြောင့်နားကြီးရဲ့ဆိုတော့မလွင်နဲ့ဆိုတော့ကျွန်တော်မလွင်ပါဗျာနော်ကိုတို့နားကြီးမှကြောက်လို့ပါအပြောကောင်းရင်လည်းကြီးကြီးသူများတယ်နော်တဲ့ဟုတ်ကဲ့ပါဗျာနော်ကျွန်တော်ကတော့ဒီတိုင်းပါပဲပောက်ပြရပြောဟာသားရပြောရနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်ရှစ်စုံမှုမှုကြီးနော်ကျွန်တော်ကတော့အပြောမကောင်းပါဗျာနော်အကောင်းလေးပြောနေရပါ 1x1 game မင်္ဂလာပါရတော့လွင်လို့ချင်းအဲ့လောက်ချိတာမကြည့်ဘူးနော်ကျွန်တော်လွင်လို့ချင်းကြည့်ရကြက်ပြန်ပွဲရောစောချိလာစားပါတဲ့မရှိပါဘူးဗျာနော်ကြောက်ွားဝေးတယ်ဗျာနော်တော်တော်ကိုဝင်ကောင်းလုံးစိတ်ကိုရဲတဲ့1x1နဲ့ပြန်တောက်မယ်ဟုတ်ကဲ့ပါရှင်မကြီးလုံးလုံးနဲ့ဟုတ်ကဲ့ပါအဲ့နိုင်ပါဗျာနော်နိုင်ရောပါဗျာနော်အမကတော့နိုင်ရောဆိုရင်တော့ကဲကျွန်တော်ရဲ့ okay အာကာတော့ဘာဖြစ်မှန်းမသိဘူးဗျာနော်ဟုတ်ကဲ့ပါမင်္ဂလာပါကိုကြီးနော်မင်္ဂလာပါဟုတ်ကဲ့ကျွန်တော်ရဲ့ကျွန်တော်လွင့်နေတဲ့အချိန်မှာ1x1 game မင်္ဂလာပါအေးကျွန်တော်လွင့်လာတယ်အဲ့လိုပဲကြီးကြဲသေးရအများအရန်များကျွန်တော်တော်ကီကအောင်းလုံးမှာပါကျွန်တော်ဘောလီရောင်းတာပါဗျာနော်ရန်ကုန်မှာထာတာပြောတာကိုကြိုက်တာလေဟုတ်ကဲ့ပါကျော်ရှင်မကြီးတေချပြီရှင်မကြီးအရရရှင်ညွန့်ကောင်းလိုက်တာဟေး노တဲ့노 problem don't speak you are understand အလဲဘာပြန်လဲမသိကျွန်တော်မသိစာပါမင်္ဂလာပါတဲ့တပည့်ကြီးရောဟုတ်ကဲ့ပါဆရာကြီးဘာတုတ်လာမျိုးလားကြာသေးရောက်နေဆိုအကိုတဲ့ဟုတ်ကဲ့ပါကျွန်တော်ကတော့မက်ဘန်စားပြီကျွန်တော်ရောက်ကြတန်ပါသေးတယ်ကျွန်တော်ရောင်းချလို့ပြီးသွားမယ်ဗျာနော်အဲ့တော့အကိုတို့မြေတာလက်ဆောင်နေတဲ့ကျွန်တော် live ကိုကြည့်ရတူတိုင်းကျွန်တော်တထုပ်လက်ဆောင်ပေးရဗျာနော်ဟုတ်ကဲ့ပါလက်နန်းကိုရောက်ရှိနေပါဗျာနော်အမကတော့ชิมาอีก้องนี่ก่อนเนาะชิมาอีอ่ะแหละชิมาอีเว้ยเปียเนาะ1 9มาท้ายอ่ะนี่อาเปิ้ลเนี่ยแหละโอเคป่ะจนดูบ้านนี่ไลฟ์ล้วนนี่ป่ะไอ้กูรู้อยู่เนาะโอเคป่ะจนเราก็11 9ก็ยกชื่อนี่ป่ะเนาะไอ้กูรู้ว่าท้ายอ่ะอาเปิ้ลนี่จนดูบ้านนี่ไลฟ์ล้วนมีเนี่ยเปียกูแหละกูรู้ทุเนี่ยเจ๊สุติมีป่ะเนาะโอเคป่ะเอาบุดิสุกูก็แหละทําไมพี่ก็ไอ้กูเนี่ยเนาะเนเน่เปาะนี่ป่ะเนาะชิมาอีก้องลงเนี่ยกูเยเลยโอเคป่ะだแม้จนไม่มีป่ะเปียเนาะเซเบ้2ทุบไปได้โอเคป่ะ2ทุบไม่ออกป่ะกูเยเนาะเล็ดส่อง3ทุบไปมั้ยกูรู้เนาะเอ้ยป่ะโอเคป่ะม้อนี่บีล่ะแม่นี่เปลี่ยนเนี่ยหลูแหละม้อป่ะกูเปียเนาะจนเราดีใจมั้ยพี่ไปจักบาเน่เด้โอเคป่ะมิงลาบาโอเคป่ะมิงลาบาโอเคป่ะโอเคป่ะโอเคป่ะอะเนี่ยเนี่ยซาบี้ซาบาได้โอเคอากาศชื่อล่ะออกมาชื่อป่ะเปียเนาะกูอากาศอจุชินล่ะไม่ดีအဲ့တော့နေရန်ရှင်းမွေးလောင်းရအများနဲ့ရှုံးနေတဲ့သူတယောက်ပါလို့ကဲတွဲနိုင်ချက်ပြန်ဆိုတာသိပြီလားဘာမလို့ပြောရနိုင်ဆိုတာချက်ပြန်ပဲနော်မြန်မာပြည်ရဲ့မြန်မာပြည်ရဲ့ဘူလောင်းတဲ့နေမှာပါတယ်ကိုကတည်းကချက်ပြန်ဆော့ပါလို့ဟုတ်ကဲ့ပါကိုကတည်းကကျွန်တော်မခက်ရဘူးဗျာနော်တော်စင်ချသွားတယ်ဟုတ်ကဲ့ပါတဲ့ပတ်မင်းတန်တော်မင်းပြောင်းမှုရုံးနဲ့မင်းဆိုတာမဲ့မင်းတန်နေတိတ်သွားတွဲနိုင်ပါဗျာနော်အမကတော့ဖမ်းရနေအပင်နေဟုတ်ကဲ့ဒူပန်းနေလိုက်လွှင့်မင်းနေပါဗျာနော်အားလုံးပဲတွဲနိုင်ရောက်ရှိနေဗျာနော်အမကတော့ရှင်မကြီးဟုတ်ကဲ့ပါကျွန်တော်အင်္ဂလိပ်လိုသိမ့်မိပါနဲ့ကျွန်တော်အင်္ဂလိပ်စာမတက်ပါဘူးကွာနော်ဟုတ်ကဲ့ပါမသိအောင်ဟာတဲ့ဟုတ်ကဲ့ပါမသိအောင်ဟာစာသားအကောင့်ပေးအောင်လဲစာသားလေးပါပဲကွာနော်ကျွန်တော်အကောင့်တော့ရှင်းပါပြီလေမင်္ဂလာပါတဲ့ညီအားပေးနေရတဲ့ဆက်ချိုးသားပါတဲ့ဟုတ်ကဲ့ပါအားပေးပါအားပေးမှုကိုအထူးတင်ကျေးဇူးတင်ပါတယ်ကွာနော်ကျွန်တော်ရဲ့ကျွန်တော်လွင့်နေတဲ့အချိန်မှာတဲ့လက်မရမပေးပါနဲ့နော်ဟာဟာပဲပေးပါဟုတ်ကဲ့ပါကဲရှင်းပါပြီကောင်းတယ်ရှင်းပါရတယ်တက်လို့ကောင်းတယ်တဲ့အဲ့ဒါကျွန်တော်မပြောရဲပါဘူးကွာနော်ဟုတ်ကဲ့ပါชิมายซาบาวันเนี่ยไม่เข้าอยู่อ่ะเนาะบดุมาบาพี่รู้เหรอเราซาเปอาจารย์เราตรุเดตายไปเนาะโอเคป่ะอําก็แล้วเล็ดด้วยได้ล่ะยีตาอ๋องญีได้ไม่รู้ป่าวอยู่อ่ะเนาะเอซี้ป่ะเราก็ต้อมใหม่เราเราตะเป้ป่ะเนาะโอเคป่ะลูกเนาะเคริวยานี่อาเป้นี่โอเคป่ะเรามาซักก็นี่ไล่ลุ่นนี่ป่ะเนาะเอ้11ด้วยตอซิ่งเลยอาเป้ป่ะตอซิ่งเลยอาเป้ป่ะดูเว้ยชิมายนี่မှန်တယ်လေဟုတ်ကဲ့ပါမှန်အမမဟုတ်လို့ပါဗျာနော်11တွဲပါဗျာအတော့ရဲတော့ပေးပြီးပါကတော့ 1.2k မင်္ဂလာပါတို့လည်းแชร์ပေးလိုက်ပါအောင်ဗျာနော်သူရဲ့ပေးလေးကိုသူကမအောင်မြင်ဘူးကျွန်တော် live လွှင့်မှာ
ကြီးကြီးလူကများတဲ့အတွက်ကြောင့်မို့လို့တွဲဩကဲအမြဲတမောအဲ့ဒါတွဲဩဖြစ်တဲ့ဖြစ်အမြဲတမ်းဖြစ်တဲ့နေတဲ့ဥစ္စာတွေပဲနော်အမြဲတမောနဲ့ဗာလဲအဲ့ဒါတွဲဩပါပဲနော်ကိုမင်းကတော့ငိုနေပါပြန်တော့ဘေးမှာအမ်ဝင်သေးပါဘူးပဲနော်ကောင်းပါလေတဲ့တော်စင်လေတဲ့ဟုတ်ကဲ့ပါဗျာနော်အမကကတော့တွဲဩပါဗျာနော်အားလုံးပဲတွဲဩပါဟုတ်ကဲ့ပါဖာကန်းနဲ့ကြီးနေတဲ့ကိုလည်းကျေးဇူးတင်ပါဗျာနော်ဒေဗီဝေးကဲဟုတ်တွဲကျုပ်အမြဲပြောတဲ့အဲ့ဒါဟုတ်တွဲဘယ်ဘက်ကမှမလောင်းတော့ပါဗျာနော်ဘုရားတန်ထွက်လာပြီဗျာရမောင်းကွာဟုတ်တွဲပါကိုမင်းကတော့ခေါင်းနဲ့ကုန်းနေကြတော့မောနေဘူးလားတဲ့မမောပါဘူးဗျာနော်ကျွန်တော်ကလည်းအဲ့လိုရင်းနေသူပြန်ပြေးပေးနေရတော့ကျွန်တော်ရဲ့ဝါသနာပါဗျာနော်မမြင်လားပါပါရေတဲ့ဟုတ်ကဲ့ပါပြောပြတာအားဟုတ်ကဲ့ပါကိုကြီးနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုမင်းကဘသူဘက်ကလဲရှင်မကြီးဘက်ကပါနော်ရှင်မကြီးကနိုင်မလို့လို့တော့အခုဒီလိုဖြစ်ပုံကြီးနော်နေပါဘူးကဲ꽌ကိုမင်းဘယ်လိုလုပ်မလဲ꽌ဘယ်လာဟောရမောင်းတာရေ꽌တွဲပါရေဆက်တာလို့ပြီးပါပြီဟေးတရားနာလို့ပြီးရပါပြီကိုတော်နေအပေးနေတယ်တဲ့ဟုတ်ကဲ့ပါပြောလိုက်ပါမယ်နော်တေဆုံးသူမှာကိုမင်းဖြစ်ပါလေဗျာနော်ဒီနေ့တနေကုန်တော့အားပေးနေတယ်စားပါရေဟုတ်ကဲ့ပါတွေးမယ်တော့ဒီသားသူကဟုတ်ကဲ့ပါအကိုကြီးကျေးဇူးတင်ပါဗျာနော်ဟာဟာမပြီးသေးဘူးတွဲပွိုင်းအဲ့ဒါရှင်မကြီးလားတဲ့ဟုတ်ကဲ့ပါရှင်မကြီးပါဒါကုန်တော့မယ်ဝေးဝေးဟုတ်ကဲ့ပါမကုန်သေးပါဘူးတွဲပွိုင်းစားပေးရပါပဲဗျာနော်မမင်းဆိုရင်ပြောတယ်တဲ့ဟုတ်ကဲ့ပါကိုမင်းထသွားပြီလားတဲ့မထအောင်ပြန်ထိုင်နေကြနော်ကိုမရတော့ဒီညလိုက်မလွင့်မို့အစီအစဉ်ရှိရဗျာနော်ဖုံးမရှိလို့လို့ပါတော့နော်တော်ရင်နောက်မှရှင်းရတာပါကွာတဲ့ဟုတ်ကဲ့ပါဗျာနော်ဟုတ်ကဲ့ပါလိုက်တွေမပေးပါနဲ့ဟုတ်ကဲ့ 1.2k မင်္ဂလာပါဗျာနော်ရှင်နေကြိုက်လို့ကျွန်တော်လဲ shout out တွေဟုတ်ကဲ့ပါမောလို့အကိုမျက်နှာလေးပြပေးပါလားတဲ့ဟုတ်ကဲ့ပါဟာဟုတ်ပွိုင်းစားပေးကြရတာမာယာပါလေပြပြပေါ့ပါတဲ့မောနေပြီလားတဲ့မမောနိုင်ပါဘူးကိုစီကြီးကျွန်တော်တော့တို့ပြောနေရကြော်နေတဲ့သူကြီးပြောပါဟာဟာဟာဟုတ်ပွိုင်းရောက်သွားပြီနော်จองเปี่ยวတော့มั้ยจองเปี่ยวလို့ရင်ကျွန်တော်มาคว้นတစ်កောင်ພັນຫນ້າແຫຼະเนาะອ້າຍມາຊິပါແຊມາອີ້ອະເຕຊາດີຫໍເອໂຕໂຕແກ່ອະໂມທີ່ວ່າຢ່າປ່ວຍຫົກວ່າປ່ວຍຫົກວ່າອຳມາກໍເນາະຕີບໍ່ຢູ່ບູແດ່ໂອເຄວ່ານອນນອນລັກກະວ່າອີ່ແລ້ວຕີສາໄປບໍ່ຕື່ໄດ້ປ່ວຍຫົກວ່າเนาะຄອມເມັນຈັນໃນແລ້ວໂຕໄປປ່ຽນມີຢີ້ໄປວ່າເນາະປ່ຽນຜິດໄປວ່າເນາະကိုမလုံးနဲ့ပြောပါဗျာဘင်းတွေအားပေးနေရဲဟုတ်ကဲ့ပါကိုရေနော်အားပေးပါဗျာနော်ဘာလို့လဲဘယ်လိုအားပေးမှုအထူးကျေးဇူးတင်ပါဗျာနော်မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါနက်နက်ခင်းလေးပါဟာဟေးဟုတ်ပွားပြန်ဖြစ်နေပြီနော်ကိုမင်းကတော့ရှင်ဘက်ကြီးတို့အပြေးပြေးနဲ့ပြီးနေဗျာနော်တော်စင်နိုင်ပါပါလေကိုမင်းတော့သွားပြီဟုတ်ကဲ့ပါဟုတ်ပွိုင်ပါဗျာနော်လက်အောင်စင်းမှုများနေဗျာနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါ 1.4k မင်္ဂလာပါရေတောင်းလိုက်လွင်ဒီလောက်ထိကြည့်ချက်ကိုမရှိဘူးကျွန်တော်ရဲ့အတန်အာဝါရာတိလာစော်ကြည့်ပဲเนาะမိမရှိတဲ့တောင်ခံနေရတဲ့အာကာသစာပါလွင့်နေလို့ဒီလောက်ထိကြီးတဲ့သူများဟုတ်တယ်เนาะโอเคချိန်မကြီးတိုက်ပြီအဝေးလာဩကဲအမက်ကျော်နေအဲ့ဒါလက်ဩအပြတ်တော်အေးကိုမင်းအကြောင်းထွက်နေရဗျာเนาะလက်ဩပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးတစ်ချက်ပြောပြရဲတောင်လွင့်ဒီလောက်ကြီးပါမလားဟမ် 1.4k ဆိုကြီးပါမလားဒီဇက်ပြန်ပွဲကြီးလားစားပါရတယ်စောကြည့်ပဲအကိုတော်တိနေဗျာကျန်တဲ့တွေတို့ပြောကြမလို့တော့အလဲစားပါလောလောတဲ့ဖုန်းတစ်လုံးပေါင်ထားပါတယ်လို့နော်ဟုတ်ကဲ့ဟုတ်တယ်တဲ့ဟုတ်ကဲ့ဟုတ်ပါတယ်ဗျာနော်အတူတူပဲလို့ဆိုတာသင်ကအလုံးပဲလက်ဩပါဗျာနော်ကိုမင်းကိုဘက်ဟိုနေမြေလောက်ခိုင်းပါနဲ့ဒါပြလို့လဲဆိုတော့သူ့ဟိုဟာသူ့ဆုံးမမညာငယ်လိုက်လွင်လို့မရဘူးနော်ဆိုနာကြီးလို့ကိုမင်းရွာပြီဟာဝမ်းလက်ပါအဲ့ရှင်မကြီးရဲ့စားပစ်ကွာနော်ရှင်မကြီးစားပစ်ပါဗျာနော်အလဲအမဲဟုတ်ကဲ့ပါဝမ်းလက်ပါဟုတ်တယ်ဟာလေဟုတ်တယ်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 နော်ကိုမင်းနိုင်ပါစေဗျာအဲဟုတ်ကဲ့ပါလိုက်ကားဒီတခုပဲရှိပါတယ်ဟာဩဟုတ်လားဟိုမှာတောင်ဦးစရာလေးတို့ပါတို့လွင့်နေရတယ်ဗျာကျွန်တော်လည်းလွင့်နေရတယ်ဗျာကျွန်တော်ကတော့ရဲတော်လိုက်ကိုလွင့်နေတယ်ထိုင်ရနေအပင်ရဟုတ်ကဲ့ဒူဘိုင်းနေကျွန်တော်လိုက်လွင့်နေတယ်ဗျာနားကြီးရကွာအဲဟုတ်ကဲ့ပါမကြည့်ပါနဲ့ဗျာနော်နားကြီးရတော့ကျွန်တော်ကတော့ဒီလိုပဲပြောရတဲ့သူတယောက်မှမလို့ပါနားကြီးမကြည့်ပါနဲ့ကိုနော်မမအခြေစားပါကျော်ရှင်တို့ပါတို့လွင့်နေရကနော်ရဲတော်လိုက်ကိုမကြည့်ပါနဲ့နော်နားကြီးဟုတ်ကဲ့ပါโอเคပါကိုမင်းဖုန်းမပေါင်ရတော့ဘူးလားလည်းမသိသေးဘူးဗျာเนาะဒီဘွဲနိုင်ရင်တော့ပေါင်တော့ပေါင်နိုင်ဒီဘွဲချောင်းရင်တော့သူလည်းလိုက်လွင့်လို့မရတော့ဗျာညခင်ကြားတယ်ဝေးဝေးဝေးလက်ဝမ်းပါဗျာเนาะလက်ဝမ်းပါကိုတို့ရှင်ချင်းဖက်နှမ်းလို့မရပါဗျာเนาะတော်စင်ဒုံဒုံနေโอเคပါလိုက်ဒီအသေးလေးပြေးရဗျာเนาะကျွန်တော်လွင့်ရင်တော့โอเคပါဟုတ်ကဲ့ပါအေးဟောပိုင်ဖိုက်ကြီးမင်္ဂလာပါကိုမင်းနိုင်နေခြင်းတဲ့သူမင်းမဝင်တော့မဟုတ်တဲ့မင်းချောင်းနေโอเคပါဝမ်းလက်ပါဗျာเนาะဝမ်းလက်နဲ့ဗာလေဒီလေးတို့အဆက်အပြတ်ပါဗျာနော်ငါရှုံး
မချောချုံးမသေးတဲ့ကိုမင်းမနိုင်ကျင်တဲ့ဟုတ်ပြပါကိုရေနော်ပြောလိုက်ပါမယ်ဘေးမှလည်းရှိနေပါပြန်နော်ဟုတ်ပြပါ 1.5k မင်္ဂလာပါကျွန်တော်ပေးလေးလေဟိုနောက်နေ့ကျရင်ဟိုလိုက်ရင်ဆဲလေးလောက်တာလိုက်မင်းရောပေးမရှိပါဘူးနော်မင်းစရာငမဲဟိုလည်းဖယ်ခိုင်းအောင်လေဟုတ်ပြပါကဲတူးလက်ကဲတူးလက်နဲ့အကိုတို့ကြည့်တဲ့သူတွေအယူတက်နော်အယူတမတ်တွေဖြစ်ပါပြီလို့နော်သမင်းတော်စားလာပြီဟုတ်ကဲ့ပါရှင်းမဲ့ကြိုက်လို့ကြည့်နေရတယ်ဒီညနာညီအောင်မယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟာလိုက်လွင်ပါတဲ့နိုင်ဝါရင်တော့နာညီအောင်မယ်တဲ့ဟုတ်ကဲ့ပါဟုတ်လို့ကျွန်တော်မလွင့်တော့ဘူးကိုမင်းလွင့်ရင်နော်ကျွန်တော်လွင့်လဲဟိုကိုမင်းကိုကြည့်မဲ့သူမရှိဘူးကျွန်တော်ပဲလွင့်ရင်ဖမ်းရင်အားပေးနေဟုတ်ကဲ့ဒူဘိုင်းနေလိုက်လွင့်မင်းနေပြန်နော်ကျွန်တော်တို့39ကိုကိုမင်းကိုပြောင်းထားရပြန်နော်ဒူဘိုင်းမှာဟိုဟိုတင်းမောကြီးပါမှာလေဂေးပေါင်းပါလိုက်ဘယ်2000ကျော်လဲဟာကဲဒူမဆိုးတဲ့အားကိုဓာတ်ကိုကားတို့ခမားကိုဝါဖို့အဲကြရပြန်နော်ကိုပြန်လွားနေတယ်ဝန်းဝန်းနေဟုတ်ကဲ့ပြန်လွားတော့မှထမ်းမင်ပေါ်မှာပဲနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှေ့ကအကိုဖယ်ခိုင်းနဲ့ဟုတ်ကဲ့ပါကိုမင်းဘေးကနေကပါတဲ့ဟုတ်ကဲ့ပါဆောက်ပါမယ်ကဲလက်ဒူးပါဗျာနော်လက်ဒူးနဲ့ကျွန်တော်တို့တတက်ယူမယ်ဒီမကြီးကတော်သိစားဖက်ကိုတိနေ1 2ဒီကုန်ရေကန်းဆော့ရတာဒီပွဲပြာနော်အဲ့ဒါဒီမှာလာရဟုတ်တယ်ဗျာနော်မျက်စိတော့ပြောပါတော်စင်ကြိုးစားတော့ကွာတဲ့တကယ်နားကြီးပါရဲ့တကယ်ဒီညကိုမင်းကတော့တော်စင်ရေးရဲ့နိုင်ပါပါတဲ့ဒီကျဘူးကိုဟုတ်ကဲ့ပါစာပါရပဲဒီဘူးလားလည်းမဟုတ်ပါဘူးကွာနော်ကျွန်တော်ဆရာလည်းကျွန်တော်ဆရာပါပဲအရာရတော့ကဲ2 1ကဲအယူတက်အဲ့ဒါ2 1 155k မင်္ဂလာပါမကလင်းပါနော်ဟုတ်ကဲ့ပါပါရိန်ဂျာတဲ့အမဲကောင်ဖဲပါတဲ့တော်ကြီးနိုင်ပါစေကွာတဲ့အရှင်မကြီးလည်းမဆုံးစေခြင်းဘူးတဲ့အချို့လူရရေးတာဆွဲခြင်းတယ်တဲ့ဟုတ်ကဲ့ပါဒီဘုံနဲ့ဆွဲလိုက်ပါကွာနော်နှစ်ခေါက်လောက်တည်ပြလိုက်ပါဒီမှာရအဲ့အဲ့ကောင်းတာချီလို့ရှာရင်ချီလို့ရှာကဲဟုတ်1ကဲကြုတ်ပြောတာပဲအဲ့ဒါဟုတ်1ကိုတော်ကြီး